ကျွန်တော်တို့ကတော့တပည့်အလုံးကြီးရကျွန်တော်တို့လုံခြုံရေးယူထားရှိတယ်ဟိုလုံခြုံရေးအရာကတို့လက်ကမ်းလုံခြုံရေးတွေတိုင်းဓာတ်တွေနဲ့လုံခြုံရေးယူထားရှိခဲ့တယ်လို့ပြီးတော့ဒီအမြောက်သားတွေနဲ့လာပြီးလုံခြုံရေးထားရှိပါတယ်အဲ့ဒါတွေကိုကျွန်တော်တို့ကရှောင်ရှားပြီးတော့ပဲကျွန်တော်တို့လူတွေလူတန်းစားအားလုံးရဲ့ညီနိုင်မှုကြီးကျွန်တော်တို့ဟိုစာနာပြတောင်းဆိုခဲ့ကြတယ်ပေါ့